အလုံးပြားနာကြော်ပြပါကြတဲ့ဓမ္မတွေကိုရည်ကိုလုပ်တယ်လို့အောက်မိကြပါနော်မှန်ပါဗျာဓမ္မနာရာဒီကိုရည်ကိုကိုယ့်ကိုကဲကင်းတဲ့အလုပ်လို့သိသိချာချာမှတ်ပါမှန်ပါဗျာဓမ္မလာကတာလို့ကိုယ်ကြွယ်ရလို့တေကတော့သူများရည်ကဲကင်းတဲ့အလုပ်မှန်ပါဗျာကိုယ့်ကိုတော့မတနာတဲ့ပဲပါတော့မှန်ပါဗျာတရားကိုယ်ကိုယ်သနာတဲ့ပုဂ္ဂိုလ်မှသာရင်ဒုညာလည်းကေတင်မိသားလို့ရောက်ပါတယ်။ဒါဖြင့်ဓမ္မကယနေ့ဟောရမှာဒီတဲ့။ဓမ္မကအကြမ်းင်းကခရီးကိုမဲရဒီအမဲပု္ပ္ပာရဲ့အဖြေကိုခရီးကဖြေလိုက်တဲ့အခါတရားခန္ဓာကိုယ်ညာလှဲ့ပါ။မှန်ပါဗျာ။တရားခန္ဓာကိုယ်ညာလှဲ့တရားနာရင်မတတ်နဲ့တရားနဲ့သုတေစိတ်ကြတရားဟောတဲ့ရင်သုတေစိတ်ကြပြီတရားဟောတဲ့ရင်တရားပြန်ဖြစ်တယ်မှန်ပါဗျာတရားပြန်ဖြစ်တရားပြန်ဖြစ်ပြီးခါလာရွေရွေဖြစ်တာမဟုတ်ပါဘူးသောတာပန်ဖြစ်နေပြန်ဖြစ်တယ်မှန်ပါဗျာသုတေစိတ်ကြမကြခင်လေသူသောတာပန်ဒီလိုက်ညဆုနတ်တေဣဗတံစိတံနဲ့သုတေစိတ်ဒီထဲမှာပဲကြမှန်ပါဗျာကြပြီခါလာတရားပြန်ဖြစ်ရမှန်ပါဗျာဒါရင်ဒီတရားတွေတကယ်ဓမ္မရဲ့အမေပု္ပ္ပာမေယမတ္တန်နဲ့ခန္ဓာဉာဏ်လဲတာနဲ့တရားသောတာပန်တည်တာပဲဆိုတာတကယ်ဓမ္မရဲ့မှတ်ထားရမှာမှန်ပါဗျာဘုရားနဲ့တွေ့ပြီခင်ဗျာတဲ့ပြီးတော့ဘုရားနဲ့မတွေ့ခင်တုန်းကမြင်းမျိုးဆရာတွေနဲ့မင်းမြင်းများတော့လည်းပြီးတော့သံဃာဝိရိကိစ္စသင်တော့ဘာမှဖြေစွမ်းနိုင်တဲ့ပုဂ္ဂိုလ်တွေမရှိကြတဲ့အတွက်တပည့်တော်များမှာဒီသံဃာရှင်နဲ့ပဲအသက်တန်ကြီးပြီးလာခဲ့ရပါတယ်အဲ့ဒါကြောင့်ရှင်ပြားကြီးပြီးတော့မဲတဲ့ဥစ္စာကိုရှင်ပြားတယောက်မှတပါကဲမဲ့လူယူမဲ့လူဖြေမဲ့လူမရှိပါဘူးဒါကြောင့်ကနာတော်အပြင်တပည့်တော်ဖြေပေးပါလို့တရားကလျှောက်တယ်အဲ့ဒါဘုရားရှင်ကိုယ်နဲ့ကြီးကတော့ရှင်နေမင်းကဲတို့ရဲရင်တဲ့တတိရှိနေတော့ကဲမဲ့လူရှိတာမေမဲ့ဝိရိကိစ္စအကုန်ပျောက်စေမယ်လို့တောင်းခံလိုက်ရှင်ဗျာတဲ့မေဒီဃာမတို့လောကကြီးထဲမှာလူတွေဟာတဲ့ကိုယ့်ကိုမြတ်တာပို့ရပါတယ်ဗျာတဲ့ဟံဝေရောဟောမိဟံကျနုပ်တဲ့ဝေရောယံမရှိသည်ဟောမိဖြစ်ရပါလို့ဤကိုယ့်ကိုကျမ်းသာခြင်းချမ်းသာခြင်းအလွန်လိုရှိကြပါတယ်ဒါရေဓမ္မတွေလည်းစဉ်းစားကြည့်ပါလူတိုင်းလုပ်ပါဘုကိုယ့်ကိုကျမ်းသာခြင်းချမ်းသာခြင်းနဲ့ဆိုတာဒီထဲမှာဖြင့်လူတိုင်းပါပါပါဗျာကိုယ်ကဘာဖြစ်ခြင်းညာပါပါဗျာအဲ့တော့ဘုရားရှင်ရှင်ဗျာတဲ့ကိုယ်ကိုကျမ်းမာအောင်ချမ်းသာအောင်ဆိုပြီးမြတ်တာမျိုးမျိုးကိုသေဝရမျိုးမျိုးရှာပြီးကုကြကျမ်းမာရဲ့မျိုးမျိုးလိုက်စားကြပါလေတို့တော်လည်းဒီပုဂ္ဂိုလ်တွေပဲဗျာတဲ့ယောဂါကလည်းညာကျမ်းမာမှုကလည်းနည်းပြီးကြလားအသက်တမ်းမရောက်ခင်ပဲတည်တဲ့ပုဂ္ဂိုလ်တွေသိများယောဂများပြီးအသက်တမ်းမပြည့်အောင်နေရတဲ့ပုဂ္ဂိုလ်ကများပါတယ်ခရားတဲ့အဲ့ဒါဘယ်အတွက်ကြောင့်ဆိုတာသိချင်ပါတယ်မှန်ပါဘုရားမြတ်စွာဘုရားပြောတဲ့အခါကျတော့ဓမ္မတွေကမှတ်เสียကရာကြီးတဲ့သိသိချာချာမှတ်ပါမှန်ပါဘုရားဒီအသက်တမ်းတူတဲ့ယောဂများတယ်ဆိုတဲ့အခါတခြားကြောင့်မဟုတ်ပါဘူးဧကမေတ္တရာရှိလို့ဖြစ်ရပါတယ်မှန်ပါဗျာဖြေပြီးတရားဓမ္မမှန်ပါဗျာဘာကြောင့်လဲဧကမေတ္တရာတရားဓမ္မတို့လက်သက်ပေါ်လာမှန်ပါဗျာဒါကြောင့်ပါလဲဗျာဧကမေတ္တရာဘုရားဥမာရင်ပါလဲဗျာဧကမေတ္တရာဘုရားဩဒါဖြင့်ခင်ဗျားတို့မှာဒီတရားရှိနေလို့ရှိရင်ယောဂများရမယ်မှန်ပါဗျာအသက်တူရမယ်မှန်ပါဗျာဘယ်လိုပဲကိုယ်ကိုယ်ကိုမြစ်တာဘုရားကျမ်းမာရေးလိုက်စာသေဝရနဲ့ထောက်ပံ့ညာတော့လေဒကာဓမ္မတို့ဣဒ္ဓမေတ္တရာရှိလို့ရှင်ဘုရားကယောဂအများကြီးအသက်တူရမှာကွာမှန်ပါဗျာရေးမိကြဣဒ္ဓဆိုတဲ့ဥစ္စာသူတော်ဘာစိစိတ်ကိုဘလောက်ချမ်းသာချမ်းသာမကြည့်နိုင်မရှုနိုင်တာဒကာကျော်ပါခေါ်ပါမယ်မေတ္တရာဆိုတာကိုရတာလေးကိုတခါလေးဖွက်ခါဖွက်ခါနဲ့လူငမြန်သူမြန်ရှိအောင်တခါတည်းချိုးနိုင်တယ်လို့ချိုးပြီးဒီကာလဒကာဓမ္မတို့ရှိမဲ့လူလားပဲမရှိကြအောင်ဆောင်းရတာလူများစီပဲခံပြီးဖြေရတယ်စဉ်းရင်ထုတ်ပြရတာအမျိုးမျိုးပုံပုံကိုဝန်တိုးတဲ့မေတ္တရာသဘောကြီးဒကာဓမ္မတို့ယောဂဖြစ်ကြောင်းလေမှန်ပါဗျာ
谢谢。